င်္ဂလာပါရှင်။ဒီနေ့မီဒီယာကွန်ရဲ့နဝမီဒီယာဂရုပရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့သတင်းတက်ဒေတာတွေထဲကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။နဝမီဒီယာဂရုပရဲ့ podcast ထုတ်လင်းချက်တွေဒါရိုက်နာဆင်နေတယ်လို့ကြုံလို့လှုပ်ချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါရစေ။ကျွန်မကနူနူပါ။ခုတင်ဆက်ပေးမယ့်တည်တင်းတွေကတော့စကိုင်းတိုင်းဟ ோம் လင်းမြို့နယ်ခြေရရှိပီအေမြို့ကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တယ်လို့အမျိုးသားညွရဲ့အဆိုအရ NUG ကကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပြောဆိုလိုက်ပါတယ်။ KNU တမဟာတုံညောင်လေးပင်ခရိုင်ခြေရကျေးရွာတစ်ခုထဲကိုစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်ဒေသခံအုပ်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရခိုင်ပြည်နယ်ပောက်တုံးမြို့မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AAU အကြားတိုက်ပွဲပြင်းထန်စွာဆက်လက်ဖြစ်ပွားနေပြီးတိုက်ပွဲအတွင်းစစ်ကောင်စီကလူသားတိုင်းကအဖြစ်ဖမ်းဆီးထားတဲ့ပြည်သူတွေကိုဆက်လက်ကယ်ထုတ်နေတယ်လို့အေအေကပြောပါတယ်။တလီလုံးစစ်စင်ရဲ့ကာလအတွင်းကရနီပြည်နယ်လွယ်ကော်မြို့မှာတေဆုံးသူအရက်ကြာ86ဦးထိရှိလာတယ်ဆိုတဲ့သတင်းတွေနဲ့အတူစစ်ကောင်စီဟာနိုင်ငံကောင်းဆောင်တော်အောင်ဆန်းစုကြည်ကိုလွတ်ပေးပြီးအပေးအယူလောက်ကတွေးဆွေးနွေးမှုမျိုးတွေကိုလှုံ့ဆော်လာနိုင်တယ်လို့ KNU ကတော်လန်ရေးအင်အားစုတွေနဲ့ပြည်သူတွေကိုတတိပေးပြောဆိုလိုက်တဲ့ဆိုတဲ့သတင်းပေးပို့ချက်ကိုကြားကြရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူကိုပြသတင်ဆက်သွားမှာပါရှင်။စကိုင်းတိုင်းဟ ோம் လင်းမြို့နယ်ထက်ကရွှေပြည်အင်းမြို့ကိုတိုက်ခိုက်တိုက်ပိုက်နိုင်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကကွယ်ရေးဝန်ကြီးဌာနကနိုဝင်ဘာလ28ရက်နေ့မနေ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်။ရွှေပြည်အင်းမြို့ကိုနိုဝင်ဘာလ22ရက်နေ့ကတိုက်ခိုက်တိုက်ပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။ရွှေပြည်အင်းမြို့ကိုနိုဝင်ဘာလ23ရက်နေ့မနေ့6နာရီကပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးနိုဝင်ဘာလ22ရက်နေ့ညနေ6နာရီမှာမြို့ကိုတိမ့်ပိုက်နိုင်ခဲ့တယ်လို့ NUG ကကွယ်ရေးဝန်ကြီးဌာနကပြောပါရယ်မြို့တိမ့်တိုက်ပွဲအတွင်းစစ်ကောက်စီတပ်သား၈ဦးကိုဖမ်းဆီးရမိခဲ့တဲ့အပြင်လက်နက်ခဲယမ်းတွေကိုလည်းတိမ့်ဆီးရရှိခဲ့တယ်လို့ NUG ကကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ်ပြည်သူ့ကကွယ်ရေးပူးပေါင်းတပ်တွေကစကိုင်းတိုင်းထဲရှိကောလင်းနဲ့ခမ်းပတ်မြို့တို့ကိုတိုက်ခိုက်တိုက်ပိုက်ထားပြီးအခုလိုရွှေပြည်အင်းမြို့ကိုပါထပ်မံတိုက်ပိုက်လိုက်နိုင်တဲ့အတွက်စကိုင်းတိုင်းထက်ကမြို့၃မြို့ကိုတော်လာရေးတပ်ဖွဲ့တွေကတိုက်ပိုက်ရရှိထားပြီးဖြစ်ပါတယ်။ကင်ယူတမဟာတုံညာလေးပင်ခရိုင်ခြေရကျေးရွာထိုးထဲကိုစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြားရောက်ပွားခွဲခဲ့တဲ့အတွက်ဒေသခံအုပ်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါရယ်။ပြည်ရင်မျိုးသားအစည်းအရုံးကင်ယူတမဟာတုံညောင်လေးပင်ခရိုင်ကိုတူးလေအုပ်ချုပ်နေမြေမုံမျိုးနေချေရကြာရင်ကျေရွာတွေကိုဒီနေ့လနေ့ကစစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီး၃လုံးကြာရောက်ပောက်ကွဲရာကနေဒေသခံတွေထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကင်ယူကနိုဝင်ဘာလ28ရက်နေ့မနေ့ကထုတ်ပြန်ချက်ချင်းမှာဖော်ပြချပါတယ်။မမေပါ35နှစ်နဲ့မညူဆန်46နှစ်တို့ဟာလက်နက်ကြီးကြီးစထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်အဲ့ဒီလက်နေကြီးဟာမုံမျိုးနေချေရစစ်ကောင်စီတပ်ရဲ့အုတ်ဖြတ်ရေးစခန်းကနေပစ်ခတ်လိုက်တဲ့လက်နေကြီးဖြစ်တယ်လို့ KNU ကပြောပါတယ်။ဆီယနာတင်ပြတဲ့နောက်ပိုင်းမှာ KNU တမဟာတုံညောင်လေးပင်ခရိုင်ချေရကျေးရွာတွေထဲကိုစစ်ကောင်စီတပ်ကလက်နေကြီးတွေမကြာခဏပစ်ခတ်လေရှိတယ်လို့လည်းဆိုပါတယ်။လက်နေကြီးပစ်ခတ်မှုကြောင့်ဒေသခံတွေထိမှန်သိဆုံးတာ၊ထိခိုက်ဒဏ်ရာရရှိတာ၊နေအိမ်တွေထိမှန်ပျက်စီးတာတွေဆက်သက်ဆွေးနွေးလို့ဖြစ်ပေါ်နေတယ်လို့လည်းဒေသခံတွေနဲ့ကိုညီကေစီရဲ့လှုပ်ဆောင်နေသူတွေကပြောပါတယ်။ရခိုင်ပြည်နယ်ပေါတော်မြို့မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့ကြားတိုက်ပွဲပြင်းထန်စွာဆက်လက်ဖြစ်ပွားနေပြီးတိုက်ပွဲအတွင်းစစ်ကောင်စီကလူသားဒိုင်းကအဖြစ်ဖမ်းဆီးထားတဲ့ပြည်သူတွေကိုကယ်ထုတ်နေတယ်လို့ AA ကပြောပါရယ်စစ်ကောင်စီတပ်ရဲ့လူသားဒိုင်းကအဖြစ်ဖမ်းဆီးခံရတဲ့ပေါတော်မြို့သူမျိုးသားတွေကိုရခိုင်တပ်တော် AA ကဆက်လက်ကယ်ထုတ်နေတယ်လို့နိုဝင်ဘာလ29ရက်နေ့ဒီနေ့မှာတင်ပြထုတ်ပြန်ထားပါရယ်နိုဝင်ဘာလ29ရက်နေ့ဒီနေ့မှာရုတ်တန့်နဲ့တကွာတရင်ထုတ်ပြန်ပြောဆိုလိုက်တာဖြစ်ပြီးရုတ်တန့်ထဲမှာတိုက်ပွဲဖြစ်ပွားနေတဲ့အတန်တွေနဲ့ပြည်သူတွေကိုခေါ်ယူကဲထုတ်နေတာတွေကိုတွေ့ရပါတယ်စစ်ကောက်စီတပ်နဲ့ရခိုင်တပ်တော် AA တို့ဂျာပေါတော်မြို့ထဲမှာတိုက်ပွဲပြင်းထန်စွာဆက်လက်ဖြစ်ပွားနေပြီးတိုက်ပွဲအတွင်းစစ်ကောက်စီတပ်ကပြည်သူတွေကိုလူသားဒိုင်းကအဖြစ်ဖမ်းဆီးထားတယ်လို့ AA ကဆိုပါတယ်ပေါတော်မြို့မှာစစ်ကောက်စီတပ်နဲ့ရခိုင်တပ်တော် AA တို့ဂျာနိုဝင်ဘာလ16ရက်နေ့ကတိုက်ပွဲစတင်ဖြစ်ပွားခဲ့ပြီးလက်ရှိအချိန်ထိတိုက်ပွဲဖြစ်ပွားနေတဲ့နှစ်ပတ်ခန့်ရှိလာပြီဖြစ်ပါတယ်။တလီလုံးစစ်စင်ရဲ့ကာလအတွင်းကရနီပြည်နယ်လွယ်ကော်မြို့မှာတေဆုံးသူအရတ86ဦးအထိရှိနေတယ်လို့ကရနီလူသားချင်းစာနာထားထားမှုဆိုင်ရာအကူအညီပေးရအဖွဲ့ KHAI ကနိုဝင်ဘာလ28ရက်နေ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်။စစ်ကောင်စီရဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်တေဆုံးရတာဖြစ်ပြီးလက်နက်ကြီးနဲ့အလေကြောင်းတိုက်ခိုက်မှုကြောင့်တေဆုံးတာအများဆုံးဖြစ်တယ်လို့လည်းဆိုပါတယ်။
Sikang si tayye le ne ji jang tikai te song ya do dosa kono u. Le jang tikai mo jang tikai te song do nese le u ne. Bika tikai ra kan ya do sang a wu chi shikere lo. Kuri ni lu da chin sa na tau ta mo san ya gu ni be ye apwa. GHA I gap yusu cha re si ima du shi ya ba re. Te song do re te ma amyu ta tong se le u. Amyu da mi se shi u ne. Se shi ni me bi jay re kle san u. Gu yin na ba ne ammi a te ta ma gu a ti ma piu nang de re do re se u chi shi ne re lo le su ba re. ဒီရဲ့တွေ့ဟာဒီလေလုံးစစ်စင်ရဲ့စတင်ခဲ့တဲ့နိုဝင်ဘာလ၁၇ရက်နေ့ကနေနိုဝင်ဘာလ၂၉ရက်နေ့ထိအရေးတွေ့တာဖြစ်ပြီးတည်ထောင်နာတွေကရီနီလူအခွင့်အရေးအဖွဲ့ရဲ့ထုတ်ပြန်ချက်နဲ့ပြည်သူတွေဆီယားရရှိထားတဲ့စည်းညွှန်းတွေသာဖြစ်တဲ့အတွက်မြေပြင်မှာအခုတစ်ပုံပြပုံများနိုင်သေးလို့ GHA ကဆိုပါတယ် Akuru tidin pepu cekut caca ya maba. Si ye nengan ye ne tantaman ye yari ma. Ape peka syong ni nere si kong si ha. Nengan kong sang to ong san suji go lu pepi. Ape yu lu ka tui song suni mu miuri go lu sang la neng de lu. Gen yu ka to lan ye ya suri ne pi juri go didi pepi o su lai pari. Tidin pi su ngoro kubi ta di sa ta bari shi. Kenyang miu ta si yong ki enyu pyo ye su kwen si du budu so to ni ka. Pi tu lu tu si go pyo cha re. Tidin sa ga yu tan te ma aku lu tatu yin pyo su toa ra pi pari. Tine di galama, sekongsia, emadama be nanga ye ya yo, si ye ya yo, salpi ya mea re, ane ta meo go chong dui ne abi pipare. Era yom lo, sekongsi bea, lo yo lo si in time, maja kana be, maybe abu so go bian wule si de, a le ta meo time be, ma yu rang de, pisin de go bian lo do ma pipare. A tu de pin, pidu lu tu, we wazi na in de hari go do lo song ra ma pipare. De cha ni ne, madaya pansi ta de, နိုင်ငံရေးကျင်းသားတော့ကိုတယောက်စနှစ်ယောက်စအဖြစ်ပြန်ပြီးတော့လှုပ်ပြတာမျိုးနောက်ပြီးတော့အင်မတန်ထင်ရှားကြော်ကြတဲ့နိုင်ငံရေးခေါင်းဆောင်တယောက်ကိုလှုပ်ပေးပြီးတော့ပြည်သူလူထုဝေဝါးစေတဲ့သူတို့နဲ့ဆွေးနွေးမှုမျိုးအပေးအယူလောက်တာမျိုးကိုလှုပ်လာနိုင်ပါတယ်ဒါပြင်စစ်ကောင်စီဟာလက်ရှိခေါင်းဆောင်နေရာမှာတခြားလူတယောက်နဲ့အစားထိုးပြီးဟန်ပြအပြောင်းလဲလှုပ်ဆောင်လာနိုင်တဲ့အနေအထားမျို
ုံတဲ့အထိဆက်လက်တိုက်ပွဲဝင်ကြဖို့ဘုသူစောတော်နီကတိုက်တွန်းထားပါဗျ။အဲ့ဒီလိုဖြစ်ခဲ့သည်ရှိသောကျွန်တော်တို့လက်ရှိတိုက်ပွဲဝင်နေတဲ့တော်လိုင်းရင်အားစုအားလုံးနဲ့ပြည်သူလူထုတရားလုံးကလည်းလုံးဝတွေ့ရမနေပဲဒီစစ်အာဏာရှင်စနစ်ကိုပြောက်ကြရေးအတွက်ကျွန်တော်တို့တစိုက်မမဆက်လက်လှုပ်ဆောင်သွားဖို့တော့လိုပါတယ်လို့ကျွန်တော်တို့တိုက်တွန်းလိုပါတယ်။အဲဒါကြောင့်မလို့ကျွန်တော်တို့ဒီလိုရိုက်ခတဲ့အခါမှာမျက်နှာစာအသီးသီးမှာရှိတဲ့နိုင်ငံရေးတိုက်ပွဲတွေမျက်နှာစာအသီးသီးမှာရှိတဲ့တန်တမာရေးတိုက်ပွဲတွေနောက်ပြီးတော့စီးပွားရေးပိတ်ဆို့မှုတွေနောက်ပြီးတော့ပြည်သူလူထုအရလုံးပါဝင်တဲ့လူမှုတိုက်ပွဲတွေကိုလည်းကျွန်တော်တို့ဖော်ဆောင်တော့မှာဖြစ်ပါတယ်။စစ်အာဏာသိမ်းပြီးနောက် NCA ကိုအခြေခံပြီးလှုပ်ဆောင်နေတဲ့တွိတ်ဆုံဆွေးနွေးမှုတွေလည်းရပ်တန့်သွားတယ်လို့နိုင်ငံအနှံ့မှာလည်းတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲတွေဖြစ်ပွားနေတယ်လို့နိုင်ငံတကာမှာလည်းစစ်ကောင်စီကအဖက်ဖက်ကရှုံးနိမ့်နေတဲ့အတွက်ပြည်သူတွေနဲ့တော်လှန်ရေးအားစုတွေဝေဝါးသွားစီနိုင်တဲ့လှုပ်ဆောင်မှုမျိုးကိုလှုပ်ဆောင်လာနိုင်တဲ့အနေအထားမျိုးကိုတွေ့နေရတယ်လို့ KNU ကပြောပါတယ်။ဒီနေ့ဒီနေ့အစီအစဉ်ကိုဒီမှာပြရနာမှာဖြစ်ပါရရှင်။တိုင်းဒေတာတွေထဲကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနေမီဒီယာကွန်ရဲ့ဝန်ကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနေမီဒီယာကွန်ရဲ့တည်င်းဌာနရဲ့ပေါ့ကတ်စလင်းချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။